ငါကြော်နဲ့လေးကိုဒီလိုလေးချက်စားရအရင်စားလို့ကောင်းပါတယ်အခုဆိုရင်အနှစ်လေးနဲ့တေချာငါကြော်နဲ့လေးရပြီပေါ့နော်ဒါခဝဲတီးပေါ့နော်ခဝဲတီးအချိုချက်လေးအနှစ်လေးဒီငါးလေးတွေကိုတေချာရေးဆေးပြီးတော့အရသာနေပြီးတော့အရင်ဆုံးငါးကြော်မယ်နော်ဒီနေ့တော့နမ်းမူကငါးကြော်နဲ့လေးကိုချက်စားမှာဖြစ်ပါတယ်ငါးကြော်လေးတွေရပြီနော်ငါးကြော်ကဒီတိုင်းစားလဲစားကောင်းပါတယ်အဲ့ဒါဆိုတော့ငါးကြော်နဲ့ချက်ဖို့အတွက်အရင်ဆုံးစီဘူးထဲကိုဆမင်းထည့်မယ်ငရုတ်တီးကြက်သွန်ကြီးကြက်သွန်ဖြူထောင်းထားတာကိုစီတက်မယ်စီတက်တာလေးကြက်သွားရင်ခင်းကျင်ပြီးလှီးထားတာလေးထည့်ပြီးတော့စီတက်မယ်နော်ခင်းကျင်ပြီးအနှစ်လေးနဲ့ကောင်းကောင်းကြေသွားအောင်လို့ရေလေးထည့်ပြီးတော့ခဏထည့်ဆောင်မယ်နော်ပြီးရင်အရသာထည့်ပြီးတော့အရင်မပြည့်မကျဲအချိန်လေးရောက်တဲ့အထိစောင့်မယ်နော်ခုဆိုရင်ငါးကြော်လေးထည့်ပြီးတော့တမတ်လိုက်မယ်နော်ဟင်းအနှစ်နဲ့ငါးကြော်လေးတေချာအရသာနဲ့ဆက်တော့အောင်တမတ်မယ်ပြီးတော့ရင်တော့ဟင်းဦးမချခင်နားမူကြိုက်တဲ့ရှမ်းနဲ့အရွက်လေးတွေကိုထည့်ပြီးတော့အုပ်ချက်လိုက်မယ်နော်ငါးကြော်နဲ့လေးကိုဒီလိုလေးချက်စားရအရင်စားလို့ကောင်းပါတယ်အခုဆိုရင်အနှစ်လေးနဲ့တေချာငါးကြော်နဲ့လေးရပြီပေါ့နော်ဒီလိုငါးကြော်နဲ့လေးနဲ့ဆိုရင်ထမင်းအရင်စားလို့ကောင်းပါတယ်ငါကြော်နဲ့လေးနဲ့ထမင်းစားဖို့အဆင်သင့်ဖြစ်ပြီနော်ဟဲ့တယ်ပါနော်ဒါတော့ငါပြည့်ဒီနေ့လေးဖြောထားတာလေးပြပြနေနေလေးနော်ဒါခဝဲတီးပါနော်ခဝဲတီးအချိုချက်လေးအရေးလေးတောက်ပြီးတော့စားမယ်အနှစ်လေးမပြေးလေးစားခင်းချင်ပြီးတုံးမယ်နော်နော်ခင်းချင်ပြီးလေးနဲ့တုံးစားကြပါအောင်နော်အရင်ကောင်းနေငါကြော်ပြီးတော့ငါကြော်နှက်လေးဆိုတော့အယိုးပါစားလို့ရတယ်ကောင်းလိုက်တာ
ကဲဒီနေ့နားမှုထမင်းအရင်စလို့ကောင်းပါတယ်နားမှုချက်တဲ့ဒီငါးကြော်နဲ့လေးကိုလိုက်ချက်စားကြည့်ပါနော်နားမှုကတော့နားမှုကြိုက်တာတွေပဲချက်စားပြတာပေါ့နော်နားမှုရဲ့ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးတွေကြရင်လည်းထပ်တွေ့ကြမယ်နော်တတား